มาส่งตัวนี้มาจีบ้าโอเคจีเอเต้โอ้ผมต้องเปลี่ยนชิ้นเลยอ่ะเนาะโปรเลมไม่ดาวจังเนาะดูลิมเต้ผมเลยนะจังเราว่ามิงลาบามิงลาบาลูกเสร็จจ้ารายมายูยาระลีบูจิสยาดวาวาดูชวยมาตังเงินเช่นเดียวมิงลาบาขมยาปงสุเวลัยยองกันเปลี่ยนเลยโจโซไลบาร์เด้ตังเงินเช่นเดียวมิงลาบาดีเนียร์เราจังเนาะเปลี่ยนเลยมีอาวุธไปตัวมาเราเล่นยังมาเลยเด้อโว้จังเนาะดูลิมเนาะบ่เนาะကိုကျန်နေတဲ့ပုံစံလေးတွေကျွန်တော်ဒီထဲမှာအများကြီးရှိပါတယ်ဒီမှာပေါ့ဒီလိုမျိုးစာလေးတွေကိုကျွန်တော်ကိုကျန်နေတဲ့စာလေးတွေကိုအများကြီးအများကြီးကျွန်တော်ရေးလို့ရတယ်ကာလာရောင်စုံလေးတွေပေါ့နော်ဒါကတော့ကျွန်တော်အစမ်းသဘောနဲ့ပေါ့နော်ပေါကရအချစ်လေးအသေးလေးအသေးတုံးလေးပညာသားလကကျွန်တော်ကာလာရောင်စုံလေးတွေနဲ့ကျွန်တော်ရေးတာပေါ့ဒီလိုမျိုးနော်အသေးပုံလေးတွေနဲ့ကျွန်တော်ဒီလိုမျိုးတက်ငင်လေးကျွန်တော်ရေးလို့နေလေးကိုပြန်လည်းမြဝေပေးသွားမှာပြီးလို့ရှိရင်ကျွန်တော်ဒီမှာပေါ့เนาะပြီးလို့ရှိရင်ကျွန်တော်ဒီမှာအများကြီးရှင်းเนาะဒါတော့ကျွန်တော်ရေးဆန်းလာတာပေါ့เนาะကိုကျက်နဲ့သက်သက်စာလေးတွေအများကြီးရေးလို့ရတယ်เนาะဒီမှာကြည့်ပါတငင်းရှင်းများညီလေးညီမလေးများလောက်ကြည့်ပါကြိုက်သွားမှာပါဒီမှာစာလေးတွေကိုကြည့်လိုက်เนาะကိုကျက်နဲ့သက်စာလေးတွေကြပြတဲ့စာတွေစီပြီးရင်ကျွန်တော်ရေးလို့ရအောင်เนาะဒါကကျွန်တော်အကျန်သဖို့နဲ့ကျွန်တော်ရေးထားတာတိတ်ပြီးကြပြတဲ့ကြပြမညီဘူးပေါ့နော်ကာယံမညီဘူးပေါ့ညီလေးညီမလေးတို့မှာကိုကျက်နဲ့သက်ကာယံလေးတွေကြပြလေးတွေစီပြီးရေးပါတော်တော်လေးမိုက်ပါတယ်ကဲဟောဒီပြောနေတာကြတယ်လုံးနေကိုကျွန်တော်ပြန်လေမြဝေပေးပါမယ်တငင်ရှင်များအားလုံးမင်္ဂလာပါဗီဒီယိုပိုင်းလုံးနေမစားခံလေးကျွန်တော်ရဲ့ဗီဒီယိုပိုင်းအောက်ကနေရောစာတန်းလေးကိုမနှဲ့ရသေးရင်ချက်စင်လိုက်ထားပေးပါကျွန်တော်တန်တဲ့ဗီဒီယိုတွေနေ့ပညာတွေမိတ်ဆွေတို့တငင်ရှင်တို့စီကိုအမြင်မပြရအောင်ပင်ငါကောင်းလောလေးကိုပြောင်းထားပေးပါ။ Okay ပြောနေတာလေးကြားတယ်လို့ရှင်းတာလေးတောက်ဆိုပြီးပြီဆိုတော့အဓိကဒီဆိုဝဲပါပဲ။ Play Store မှာလေးဒေါင်းလို့ရသလိုကျွန်တော်ရဲ့ဗီဒီယိုဖိုင်အားမလေးလန်တင်ပေးထားပါတယ်။ဒီကနေဒေါင်းယူပါ။ Okay အဲ့ဒါဆိုရင်ကျွန်တော် Software တွေကိုဝင်လိုက်မယ်။ Software တွေကိုကျွန်တော်တစ်ချက်ဝင်လိုက်ပြီဆိုတော့လည်းကျွန်တော်တို့ဒီမှာဒီလိုမျိုးအသေးပုံလေးနဲ့တွေ့မှာအောက်မှာတရားဆိုပြီးကျွန်တော်တွေ့ရမယ်။ခဏလေးစောင့်နေလားအဲလိုမျိုးစောင့်နေလိုက်ပြီဆိုတော့လည်းကျွန်တော်ဒီလိုမျိုးပေါ်လာမယ်ပြောလာပြီဆိုတော့ねကျွန်တော်ဒီနေရာလေးကိုတစ်ချက်နိုင်လိုက်မယ်เนาะဒီနေရာလေးကိုဆက်နိုင်လိုက်ပြီဆိုတာねအဲ့လိုမျိုးတစ်ချက်ပြန်ပြောင်းသွားမယ်เนาะပြီးလို့ရှိရင်ကျွန်တော်ဒီနေရာလေးကိုနိုင်ပါခဲတန်လေးတဲ့နေရာပေါ့เนาะခဏနေတဲ့နေရာလေးကိုတစ်ချက်နိုင်လိုက်ပြီဆိုတာねဂျုံညာလေးဝင်လာမယ်ပိုက်လိုက်အဲโอเคအဲ့ဒါဆိုရင်ကျွန်တော်ဒီနေရာလေးမှာโอเคအဲ့ဒါဆိုကျွန်တော်အင်္ဂလိပ်လိုလေးရေးလို့ရတယ်အင်္ဂလိပ်လိုလေးရေးလို့ရတယ်ကျွန်တော်မြန်မာလိုလေးရေးလို့ရတယ်เนาะဥပမာကျွန်တော်ကဗီဒီယိုဖိုင်လောက်နေတာဖြစ်တဲ့အတွက်โอเควิดีโอปาล่องนาဖြစ်တဲ့အတွက်မင်္ဂလာပါโอ้ย sorry မင်္ဂလာပါဟုတ်တော့ပြီးလို့ရှိရင်မင်္ဂလာပါကျွန်တော်ဥပမာစာတကြောင်းပေါ့เนาะပထမအဆုံးကျွန်တော်ကစာတကြောင်းရေးလိုက်ပြီဆိုတော့နန်ဒီအပေါင်းလေးကိုနှဲ့ရမယ်เนาะအပေါင်းလေးကိုနှဲ့မင်္ဂလာပါအဆင်ပြေကြပါစေအဆင်ပြေကြပါစေအဆင်ပြေကြပါစေတငေရှင်များတငေရှင်များမင်္ဂလာပါเนาะအဆင်ပြေပါစေအဆင်ပြေပါစေနော်အဆင်ပြေလားကျွန်တော်အများကြီးပေါ့เนาะဒီထဲမှာကိုကျက်နဲ့တန်းဟာလေးတွေကျွန်တော်အများကြီးပေါ့ဒါကတော့ကျွန်တော်ဗီဒီယိုပဲလုပ်နေတာဖြစ်တဲ့အတွက်စာလေးတွေနည်းနည်းပါရေးလိုက်မယ်ပေါ့เนาะမင်္ဂလာပါအဆင်ပြေကြပါစေတငေရှင်မင်္ဂလာပါပေါ့မှာเนาะဒါကျွန်တော်ကဟိုမှာစာလေးတွေနည်းနည်းလှဝအောင်လို့ညီလေးမညီမလေးအဲညီလေးညီမလေးများเนาะညီလေးညီမလေးများညီလေးညီမလေးများမင်္ဂလာပါအပေါင်းလေးကိုနိုင်မယ်เนาะโอเคအဲ့ဒါဆိုကျွန်တော်ဗီဒီယိုပိုင်းရှင်းသွားမယ်ကျွန်တော်ဗီဒီယိုပိုင်းလုပ်နေတာပြည့်တဲ့အတွက်တက်အများကြီးမရေးတော့ဘူးဒီထက်မှာအောက်ထိကျွန်တော်ရေးရှားလာလို့ရတယ်เนาะကျွန်တော်ဒီထက်မှာအများကြီးရေးရှားလာပါရေးပြီးလို့ရှိရင်ကျွန်တော်အပေါင်းလေးကိုတစ်ချက်နိုင်မယ်โอเคအဲ့ဒါဆိုပြီးသွားပြီဆိုရင်ကျွန်တော်အဘာတန်ပုံမှာဒီမှာเนาะဆေးရောင်လေးနဲ့အမရှဲလေးကိုတစ်ချက်နိုင်လိုက်မရှိတော့ချင်နိုင်လိုက်ပြီဆိုအောင်လည်းကျွန်တော်ဒီလိုမျိုးပို့လာမယ်။ Okay ခုနကကျွန်တော်ရေးလိုက်တာကမင်္ဂလာပါတငင်းရှမ်းမင်္ဂလာပါအဆင်ပြေကြပါစေ။အဲ့လိုမျိုးပို့နေပေါ့နော်။အောင်းနာမှာဆိုလို့ရှိရင်ဒီမှာကာလာဆေးရောင်စုံခွက်လေးတွေကိုကျက်နေတဲ့ဆေးရောင်စုံခွက်လေးတွေကိုကျွန်တော်ပြောင်းလို့ရအောင်နော်ဒီမှာကြည့်ပါ။တငင်းရှမ်းတို့မှာဘလို့ဆေးခွက်တွေကြိုက်လဲဘလို့ပုံစံကြိုက်လဲပေါ့နော်။ကိုကြိုက်တဲ့ဆေးခွက်လေးတွေကိုကျွန်တော်ပြောင်းလို့ရသလိုကိုကြိုက်တဲ့ပုံစံလေးတွေကိုလိမ့်ရှင်လို့ရတယ်။ Okay အဲ့လိုမျိုးကျွန်တော်ဒီလိုမျိုးပို့လာပြီကျွန်တော်ရေးလိုက်တဲ့စာလုံးကဒီလိုမျိုးပြောင်းလာပြီဆိုရင်ကျွန်တော်ဒီဘက်ပင်နာမှာဒီမှာတော့အသေးပုံလေးနဲ့နေရာလေးကိုနှိုင်းလိုက်ပြီဆိုတာနဲ့အသေးပုံလေးကိုလိုချင်လားဒီလိုမျိုးလိုချင်လားကိုကျက်နဲ့တဲ့ပုံစံလေးတွေကျွန်တော်ဒီမှာရောက်လာပြီဟုတ်ပြီနော်โอเคအဲ့ဒါဆိုလို့ရှိရင်နောက်တစ်ခုကဆိုလို့ရှိရင်ကျွန်တော်ဒီမှာအများကြီးရှိတာပေါ့နော်သူ့ထဲမှာလိုချင်တဲ့ဟာတွေရောကိုကျက်နဲ့တဲ့ဟာတွေအများကြီးရှိမှာโอเคအဲ့ဒါဆိုရင်ကျွန်တော်ဒီမှာစာလုံးအလားတွေဆိုလို့ရှိရင်ကျွန်တော်ပုံမှာပေါ့နော်ကျွန်တော်စာလုံးအလားဆိုရင်ကျွန်တော်ဒီမှာအသေးပုံလေးကိုကျွန်တော်လောက်ပြမယ်ပြီးလို့ရှိရင်ကျွန်တော်စာလုံးအလားဆိုရင်ဒီမှာကြည့်ပါ
ีมากาลายองซงเลยเดี๋ยวเราเทปไปไล่ยองไปบ่เนาะดีมากูซาลอนลาบ่าวเลยดิตู้ตู้မျိုးซาเนี่ยตู้เปซผิดตัวมั้ยโอเคเอ้าถ้าสมมุติว่าเราทุกคนก็เราดีแป๊บมาซาลอนหว่าอจีอะเทกูแจ่นแน่ตะละเราเตโลยาได้จีโลยาเนาะดีมาเตโลยาได้จีโลยาได้ဟုတ်ပြီเนาะဒါဆိုလို့ရှင်ကျွန်တော်ဘယ်လိုပုံစံလိုချင်လဲအဲ့မှာချိန်ပေါ့เนาะကိုမမင်္ဂလာပါအမသဘောတရားကတော့ကျွန်တော်ဒီမှာရေးလိုက်တဲ့ဇာလုံးဟာကိုရေးလိုက်တဲ့ဥပမာမင်္ဂလာပါအစဉ်ပြေပါဆိုရဲဇာလုံးအကြီးလိုချင်တယ်အသေးလိုချင်တယ်ဆိုလို့ရှင်ဒီဇာအကြောင်းမှာကျွန်တော်ဟိုဟာကိုချိန်ပေါ့เนาะကာလာယုံဆောင်လိုက်တယ်လေကျွန်တော်ဒီမှာဆက်ခွာချိန်လို့ရတယ်ကိုကျန်တဲ့သရကဇာလုံးတွေလမ်းနဲ့ရေးပြီးကျွန်တော်လုံးလို့ရတာဟုတ်เนาะဒီမှာကြည့်ပါကိုကျန်တဲ့ပုံစံလေးတွေအသေးပုံလေးတွေအနေရောင်လေးတွေကိုကျန်နေတဲ့ဆေးခွက်လေးတွေရောအများကြီးကျွန်တော်ဒီထက်မှာအများကြီးကျွန်တော်ဖြည့်လို့ရနော်ဒီမှာဆေးခွက်မကြိုက်ရင်ဆေးခွက်ပြန်ပြီးကျွန်တော်ဖြည့်လို့ရတယ်အဖူရောကာလာရောအနီရောလင်မောရောပန်းရောကိုကျန်နေတဲ့ဟာနဲ့ကျွန်တော်ဒီမှာလုံလို့ရအောင်နော်ပန်းရောโอเคအဲ့တော့ဆိုလို့ရှိရင်ကျွန်တော်ဒီဘက်မှာဆိုလို့ရှိရင်အကုန်လုံးအောင်းနာလဲမလားအကုန်လုံးပြီးသွားပြီဒီမှာအသေးပုံမှာလည်းပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ဒီမှာဘာမှထွေထူးထူးမှာလောက်ဆံမလို့တော့ဘောနော်ဒီမှာကိုကျန်နေတဲ့ဟာလည်းပြီးသွားပြီဆိုရင်ကျွန်တော်ဘာတန်းပုံမှာဒီမှာအပေါ်မှာတော့အစိမ်းအောင်လေးနဲ့ဆေးဆိုတာလေးကိုနှိုင်လိုက်ပြီဆိုတာနဲ့ okay အဲ့လိုဖြစ်သွားပြီဒါဆိုရှင်ကျွန်တော်တခုပြီးသွားပြီပေါ့နော်ကိုယ့်ရဲ့အသေးပုံလေးနဲ့ပြီးသွားပြီပြီးလို့ရှင်နောက်ထပ်စာရင်းမယ်ဆိုလို့ရှင်ကျွန်တော်နောက်ဒါဆိုရှင်ကျွန်တော်အခုနောက်ကျွန်တော်ဒီလိုမျိုးတပုံစံအသေးလေးနဲ့တပုံစံပြီးသွားပြီဆိုရင်ကျွန်တော်ဒီပုံစံယူမလားအောက်မှာပန်းသိတဲ့ပုံစံယူမလားကိုလိုချင်တဲ့အားကိုတခုချင်းစီကျွန်တော်ယူလို့ရတာပေါ့နော် okay အဲ့လိုမျိုးမလိုချင်တော့ဘူးဆိုရင်ကျွန်တော်နောက်တစ်ချက်ဆုပ်လိုက်နောက်တစ်ချက်ဆုပ်ပြီးကျွန်တော်ဒီနေရာမှာကျွန်တော်ကနာစာရေးလိုက်တာဒီလာပဲပေါ့เนาะဒီနေရာမှာထိုက်ပြင်ကျွန်တော်ရေးမယ်ဟုတ်ပါတော့အမနေကောက်လာဗဒါတော့ကျွန်တော်ဗီဒီယိုပိုင်းလုံးနေတာပြည့်တဲ့အတွက်ပေါ့เนาะဒီမှာချစ်တယ်သေးတယ်မြင့်တယ်တော့မပါတော့ဘူးဗောဒါကဗီဒီယိုပိုင်းလုံးနေတာပြည့်တဲ့အစီအပြေကြပါစေညီလေးညီမလေးများမင်္ဂလာပါကျွန်တော်ကဒီလိုသဘောတရားပဲကျွန်တော်ကရေးပြတာဒါဗီဒီယိုပိုင်းလုံးနေတာပြည့်တဲ့အတွက်ပေါ့เนาะโอเคအဲ့ဒါဆိုရင်ကျွန်တော်ထိုက်ရေးတယ်ပေါ့เนาะဥပမာသဘောတရားကျွန်တော်ကထိုက်ရေးတယ်မင်္ဂလာပါအမရေးလိုက်ပဲနေကောက်လာပေါ့เนาะโอเคအဲ့ဒါဆိုအပေါ်မှာအဲ့မှာမင်းရှိလို့ရစီပေးလိုက်ပြီဆိုတော့ကျွန်တော်ဒီလိုမျိုးထပ်ဖြစ်လာမယ်ဒီလိုမျိုးထပ်ဖြစ်လာပြီဆိုတော့ခုနအတိုင်းပဲကျွန်တော်အသေးပုံလေးနဲ့ကျွန်တော်ဒီမှာအဆင်ပြေကြပါစေကိုလိုချင်တဲ့ပုံစံလေးတွေကိုကျွန်တော်ဒီမှာချိန်ဟုတ်ပြီနော်ပြီးလို့ရှိရင်ကျွန်တော်ဒီဘက်မှာဆိုလို့ရှိရင်ဇာလုံးအလားလေးတွေဒီမှာတော့ပြန်ပြီးချိန်လို့ရတယ်ဒီမှာတော့ပြန်ဖြုတ်လို့ရတယ်သူဆိုင်တဲ့သူပေါ့အင်္ဂလိပ်စာဆိုရင်တော့ပို့ပြီးသူဖောက်လေးတွေအများကြီးပြောင်းပေးသွားမယ်နော်ကိုရင်မြန်မာစာကတော့ဖောက်လေးတွေကတော့တိုက်ပြီးဇာလုံးလာတော့တိုက်ပြီးမပြောင်းလာအကုန်လုံး okay လောက်ကြတယ်ကတဲ့ငယ်ရှင်များအားလုံးမင်္ဂလာပါဒီလောက်ဆိုရင်နားလေသဘောပေါက်မယ်လို့ထင်ပါတယ်ကျွန်တော်ကလောက်လိုက်တဲ့တဖိုင်ရှိတယ်ကုနာလောက်လိုက်တာပေါ့တော့ဒါမှမင်္ဂလာပါအစဉ်ပြေကြပါစေငယ်ရှင်များဒါကတော့ပထမတော့ကျွန်တော်ရှစ်တွေအသေးတယ်เนาะအများကြီးကျွန်တော်ရေးပြထားတာဒါโอเคဒီလောက်ဆိုရင်နားလေသဘောပေါက်မယ်လို့ထင်ပါတယ်ငယ်ရှင်များအားလုံးမင်္ဂလာပါအစဉ်ပြေကြပါစေတကယ်လို့နားမလဲတာမရှင်းတာရှိရင်လည်းဗီဒီယိုပိုင်းရဲ့ comment အောက်မှာရေးထားခဲ့ပါကျွန်တော်ပြန်လည်ရှင်းပြပေးပါမယ်ဒီဗီဒီယိုပိုင်းလေးကိုအားလုံးကြည့်ပေးတဲ့အတွက်အထူးကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုလေးတွေမှာပြန်